ဆင့်သူမိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာအခုကျွန်တော်ဖတ်ပြပေးမှာကတော့စာရေးဆရာတခင်ဘတောင်ရဲ့ခြေလေးချောင်းတော်လန်ရေးဇက်သိမ်ပိုင်းပဲဖြစ်ပါတယ်ခင်ဗျာနှစ်ပေါင်းများစွာကြာ၍ငွေမှုဆောင်တို့လည်းအလှည့်ကျကုန်လက်တော့တက်တန်တူတော်တရိษံတို့လည်းကွယ်ပြောင်း၍ကုန်ကြပြီနောင်လာနောက်သာတရိษံတို့နဲ့တော်လန်ရေးမပေါ်မီအဖြစ်ပြက်များကိုမိလိုက်ရသူတို့လည်းမရှိကြတော့ခွာဖြူတို့မဟော်တို့ငအောတို့ဝက်များတဲ့ကတချို့တွေကလွယ်၍တော်လန်ရေးမပေါ်မီကအဖြစ်ပြက်များကိုမှတ်မိသူမရှိကြတော့မုတ်စိတ်လည်းတည်ပြီဝါမားတို့ညီပါတို့လည်းမရှိကြတော့ပြီဥဒခေါင်ကြီးပင်ရေထုတ်ကြီးဘွားနဲ့တရက်တရေတို့ရောက်၍အနေဆရောက်ခဲ့ပြီဘော်ဖြူအကြောင်းကိုလည်းမေးကြပြီဂျိုကားကိုလည်းတကောင်တလေကမှလွယ်ပြီအလုံးမေးကြပြီခွာဖြူလည်းအသက်ကြီး၍အရေတွေတွန့်ပြီးမျက်ခမ်းဆက်နှင့်ဖြစ်နေပြီတို့ရတွင်အသက်ကြီးသောတရိษံများနဲ့ဘယ်တရိษံမှပင်စင်မရကြတရိษံအိုများအတွက်မျက်ခင်တစ်ခုလှုပ်ပေးဖို့စီမံကိန်းကိုလည်းဖျက်သိမ်းပစ်လိုက်တယ်ဗန္ဒူလာမှာကတော့အရွယ်ကောင်း၍စူဖြိုးတုံးရှိသေးတယ်တန်ကြောင်မှာဝါလွန်နေသည်ဖြင့်မျက်စိပေါက်များပင်ပိတ်၍နေမလောက်ဖြစ်နေပြီမဟော်ကြီးမှာနှုတ်သီးနားတွင်အမွှေးဖြူများအနှဲငယ်ပေါက်လာခြင်းမှတပါပြောင်းလဲခြင်းများစွာမရှိမဟော်ကဂျိုကားတည်သည့်အချိန်ကစ၍ပျော်ပါရှင်ပြခြင်းမရှိစကားလည်းအရင်ကထက်ပို၍နေသွားတယ်ခြေလေးချောင်းကွင်းတွင်ရခင်ကထက်တရိษံအရေးအတွက်တိုး၍လာတယ်တို့ရတွင်အားလုံးကမျှော်လင့်ခဲ့ကြသလောက်တိုးခြင်းမရှိနောက်ပေါက်တရိษံများမှာခြေလေးချောင်းတော်လန်ရေးအကြောင်းကိုတဆင့်စကားဖြင့်နှစုံနှဖျားတာကြားပူးကြတယ်အခြားမှနောက်ထပ်ရောက်လာကြသောတရိษံများကမူတော်လန်ရေးအကြောင်းအရေးအမျိုးမှပြီးမကြားဘူးကြခွာဖြူမှတပါနောက်ထပ်နွားသုံးကောင်လည်းတိုးလာတယ်ထိုနွားသုံးကောင်မှာအားအင်တန်ဆန်း၍အလုတ်ကောင်းစွာလုပ်ကြတော့လဲအတိညာအင်မတန်ခေါင်းပါကြတယ်စာသင်ရာ၌လည်းကကြီးနှင့်ခခွေနှလုံးသားမှတ်မိကြတယ်ကြံပြီး31လုံးကိုပုတ်လောက်ရေးပြတော့လဲနားမလည်ကြတော်လန်ရေးအကြောင်းနဲ့တရိษံဝါဒအကြောင်းကိုလည်းခွာဖြူပြောသမျှကိုအမှန်ဟုယူကြတယ်အဓိပ္ပာယ်ကိုမူကားကောင်းစွာသိဟန်မတူနွားသုံးကောင်ကခွာဖြူကိုဆွေရင်းမျိုးချကဲသို့ပင်ချစ်ခင်ကြတယ်ခြေလေးချောင်းကွင်းသည်ရခင်ကထက်တိုးတက်၍လာပြီးလျင်စီမံအုပ်ချုပ်ပုံလည်းကောင်း၍လာတယ်ဥပေါကျော်ထံမှလက်နှစ်ပွဲဝယ်လိုက်သဖြင့်ရခင်ကထက်လည်းကျေ၍လာတယ်ဓာတ်မီဆက်လည်းတည်၍ပြီးပြီကောက်ရိတ်ဆက်များလည်းဆင်၍ထားတယ်အဆောက်အုံတိတ်အမျိုးမျိုးလည်းထက်၍တိုးလာတယ်တန်ကြောင်ကလည်းကိုပိုင်ယထာနှင့်ဖြည့်၍နေပြီဓာတ်မီဆက်ကိုလက်ဦးဟီမန်းတယ်လို့ဓာတ်အားရဖို့အသုံးမပြုပဲစဘာကျိတ်ဖို့အသုံးပြုတယ်အမျက်ငွေလည်းအမြောက်အများရတယ်နောက်ထပ်ဓာတ်မီဆက်တစ်ခုတည်ပြန်တစ်ဖြစ်တရိษံတို့မှာပို၍အလုပ်လုပ်ကြရတယ်ထိုဆက်တည်ပြီးသောအခါဓာတ်အားပေးဖို့ဆက်များဆင်မည်ဟုပြောတယ်တို့ရတွင်ဓာတ်မီဆက်ပြီးသောအခါဘော်ဖြူရှိစဉ်ကပြောသလိုနွားကြံစိတ်ချံကြက်ချံစသည်တို့တွင်ဓာတ်မီများထွန်းပေးမည်ရေဘူးရေအေးပြွန်များတွဲပေးမည်တနင်္ဂနွေတပတ်လျင်၃ရက်သာအလုပ်လုပ်ရမည်စသောစကားများကိုမကြားရတော့ဓာတ်မီဆက်နှင့်နေခြင်းရေဘူးရေအေးပြွန်များတက်ဆင်ခြင်းတနင်္ဂနွေတပတ်လျင်၃ရက်သာအလုပ်လုပ်ခြင်းစသည်တို့မှာတရိษံဝါဒနှင့်ဆန့်ကျင်သောသဘောတရားများဖြစ်သည်ဟုဗန္ဒူလာကပြောတယ်ဗန္ဒူလာအလိုအားဖြင့်အလုပ်ကိုမနာမနေလုပ်၍အစာကိုချိုးချံစွာစားခြင်းသာလျင်ချမ်းသာဒုက္ခအစစ်အမှန်ဖြစ်ပေသည်ခြေလေးချောင်းကွင်းမှာချမ်းသာကြွယ်ဝရေးလာတော့လဲတရိษံတို့နှင့်ဝက်များနှင့်ခွေးများမှတပါဘယ်တရိษံမှချမ်းသာကြွယ်ဝလာပုံမရထို့သို့ဖြစ်ရခြင်းမှာတစိတ်တဒေသအားဖြင့်ဝက်များခွေးများဥယျာဉ်တိုးလာခြင်းကြောင့်ဖြစ်ဟန်တူတယ်ဝက်များနှင့်ခွေးများမှာအလုံးမလုံးပဲနေကြသည်မဟုတ်သူတို့ဆိုင်ရာအလုပ်ကိုသူတို့လုပ်ကြတယ်တန်ကြောင်ကမမောနိုင်မပန်းနိုင်ပြောလေးရှိသည့်တိုင်ဝက်များခွေးများမှာစီမံအုပ်ချုပ်သည့်ဘက်၌အတော်မတက်အမြဲလုပ်၍နေကြတယ်ဝက်နှင့်ခွေးတို့လုပ်သောအလုပ်ကိုတခြားတရိษံတို့လုပ်တတ်ကြမည်မဟုတ်ဥပမာဆိုတော့ဝက်များနေ့တိုင်းပင်ပန်းကြီးစွာလုပ်ရတော့အစီရင်ခံစာရေးခြင်းမှတ်တမ်းရေးခြင်းမှတ်ချက်ရေးခြင်းအမိန့်ချခြင်းစသောသိရန်ခတ်သောအလုပ်များကိုတခြားတရိษံတည်းမှမြည်သူလုပ်နိုင်ပါမည်နီအစီရင်ခံစာများမှတ်တမ်းများမှတ်ချက်များအမိန့်များဆိုသည်မှာစာရွက်ကြီးကြီးပေါ်တွင်စာအပြည့်ရေးထားပြီးနောက်ပြီးသည့်နေ့တစ်ပြိုင်တည်းမီးရှို့ပြရသောအရာများဖြစ်၍ခြေလေးချောင်းကွင်းအတွက်အင်မတန်အရေးကြီးသောအရာများဖြစ်သည်ဟုတန်ကြောင်ကပြောတယ်ဝတ်တို့ခွေတို့သည်တ
ခြားတိရစ္ဆာန်တို့နည်းတူအလုတ်လုပ်ကြသည်ကမှန်တယ်တို့ရတွင်သူတို့လုပ်ကြသောအလုပ်များမှာအစားအစာထွက်သောအလုပ်များမဟုတ်ကြထို့ပြင်ဝက်နှင့်ခွေးတို့မှာကတွင်အမြဲကောင်းရည်ကလည်းအမြဲတမ်းများပြားကြတယ်တခြားတိရစ္ဆာန်တို့၏ဘဝမှာမူကဘာတဲ့ဦးကအတိုင်းပင်ဖြစ်တယ်ဘာမှတိုးတက်ခြင်းမရှိအမြဲမိုးသိပ်၍သာနေကြတယ်အဲ့တော့လည်းမြေကြီးပေါ်မှာအိတ်ကြရတယ်ရေတောက်တော့လည်းရွှွန့်အိုင်တဲကရေကိုတောက်ကြရတယ်အလုပ်ကိုလည်းလေထဲရတဲ့၌မပြတ်အောင်လုပ်ကြရတယ်စောင်းတွင်း၌လည်းအေးအနှိမ့်ဆက်တံကိုခံကြရတယ်။နှွေ၌လည်းအပူ၏အမြင့်ပန်းကိုခံကြရတယ်။မိုးတွင်း၌လည်းမိုးခိုးစရာမရှိကြ။အသက်အရွယ်ကြီးသောတိရစ္ဆာန်အချို့ကယခုမိမိတို့ဘဝနှင့်ဦးသားခေါင်ကိုတော်လန်ပြီးကစားဘဝသည်ဘယ်ဘဝပိုဆိုးသည်ကိုပြန်၍တွေးကြည့်ကြတယ်။တို့ရတွင်တွေးရမရယခင်ကဘဝနှင့်ယခုဘဝကိုနှိုင်းယှဉ်ကြည့်စရာအမှတ်အသားလည်းဘာမှမရှိ။သူတို့အားလုံးမှာတန်ကြောင်တွက်ချက်ပြသမှုနှင့်ကျေနပ်နေကြတယ်။တန်ကြောင်တွက်ချက်ပြသသည့်အတိုင်းဆိုလျင်သူတို့၏လက်ရှိဘဝမှာယခင်ကဘဝထွက်တနေ့တခြားတိုး၍ကောင်းလျက်ရှိတယ်။တို့ဖြစ်ရာတိရစ္ဆာန်တို့မှာထိုပြဿနာကိုမဖြေတတ်အောင်ရှိတယ်။အယုဒ္ဓဖြစ်ဆိုသောဖြေဖို့အချိန်လည်းမရကြ။မဟောတကောင်သာအသက်အဖြည့်ဆုံးဖြစ်သည်ဖြင့်ယခင်ကအဖြစ်ပြက်များကိုအကျယ်တဝင်းတတိယဟန်တူတယ်။သူတတိယသည့်အတိုင်းဆိုလျင်ငတ်မို့ခြင်းဆင်းရဲခြင်းညှော်လင်းချက်မကိုက်ခြင်းတို့မှာလောကကြီးဓမ္မတာဖြစ်တယ်။တိရစ္ဆာန်တို့လည်းလောကကြီးဓမ္မတာကိုမလွန်ဆန်နိုင်ကြသဖြင့်တိရစ္ဆာန်တို့ဖို့ယခင်ဘဝသည်လည်းထူး၍မဆိုယခုဘဝသည်လည်းထူး၍မကောင်းဖြစ်တယ်။တို့နှင့်လည်းတိရစ္ဆာန်တို့ကနောက်ကိုကောင်းလာအောင်မည်ဟူသောမျှော်လင့်ချက်ကိုမစွန့်ပစ်ကြရုံမှာကခြေလေးချောင်းကွင်းသားဖြစ်ရခြင်း၏ထူးမြတ်သောအဖြစ်နှင့်ဆင်းရဲခြင်းကိုရှင်ပြစွာခံယူတတ်သောစိတ်ဓာတ်ကိုလည်းတခဏတော်များအမေ့လျော့ခြင်းမရှိကြနိုင်ငံတော်တဝင်းလုံးတွင်တိရစ္ဆာန်တို့ကိုယ်တိုင်ပိုင်၍တိရစ္ဆာန်တို့ကိုယ်ပိုင်အုပ်ချုပ်သောကွင်းဟု၍ခြေလေးချောင်းကွင်းမှတပါတခြားကွင်းမည်သည်မရှိတိရစ္ဆာန်အလုံးနှင့်အသက်အငယ်ဆုံးနှင့်တကွာနောက်မှအဝေးကရောက်လာကြသောတိရစ္ဆာန်များပါမကြမ်းမိမိတို့ခြေလေးချောင်းကွင်းကိုအံ့ဩဖွယ်ရှိစွာဟုသာအောက်မေ့ကြတယ်ထို့အပြင်ဂျိုနစ်ခွာအလှန်စိမ်းကိုတင်၍တနတ်တန်ပေးလိုက်သောအခါအလုံးသောတိရစ္ဆာန်တို့ကဇာတိမှန်တက်ကြ၍လာပြီးရင်ယခင်ကလူသားဥသခေါင်ကိုတော်လန်လိုက်စဉ်ကရဲဝင်းစွန့်စွာခဲ့ကြခြင်းအကြောင်းကိုသူထက်ငါစကားဖောင်လောက်အောင်ပြော၍အချိန်ကုန်လွန်စေကြတယ်ယခင်ကသူတို့ထားခဲ့ကြသောမျှော်လင့်ချက်များကိုလည်းထားမြဲဆက်၍ထားကြတယ်ဗိုလ်ကြီးဗျာဒိတ်ပေးခဲ့သောတိရစ္ဆာန်သမ္မတနိုင်ငံကြီးပေါ်ထွန်းလာသည့်အခါတနိုင်ငံလုံးရှိလေတွေရာတွေသည်လူသားတို့မရောက်မပေါက်ရာဖြစ်ရလိမ့်မည်ဟုလည်းဆက်လက်ယုံကြည်လျက်ရှိကြတယ်။တချို့ကတိရစ္ဆာန်သမ္မတနိုင်ငံကြီးပေါ်ထွန်းလာလိမ့်မည်ဟုပြောကြတယ်။တချို့လည်းပေါ်ထွန်းလာဖို့မကြတော့ဟုပြောကြတယ်။တချို့ကလည်းယခုရှိနေကြသောတိရစ္ဆာန်တို့သက်တွင်ပေါ်လာအောင်မည်မဟုတ်ဟုပြောကြတယ်။သို့သောတနေ့နေ့တွင်ပေါ်လာလိမ့်မည်မှာသိကြတယ်။ဒိုတိရစ္ဆာန်တစ်ချင်း၏အသွားကိုမမေ့ကြဘဲတိုးဆို၍နေကြသောတိရစ္ဆာန်များလည်းရှိသေးတယ်။ဒိုတိရစ္ဆာန်တစ်ချင်းကိုပါဇက်ကဖွင့်၍မဆိုရဲကြသည့်တိုင်အောင်အားလုံးသောတိရစ္ဆာန်တို့ကမမေ့ကြသေး။သူတို့၏ဘဝမှာဆင်းရဲ၍သူတို့၏မျှော်လင့်ချက်များလည်းအကုန်မပြေဝသေးသည်မှာမှန်တယ်။တို့ရတွင်သူတို့ဘဝမှာတခြားသောတိရစ္ဆာန်တို့၏ဘဝထက်အစပေါင်းများစွာတာသည်မဟုတ်ပါလော။အကယ်၍သူတို့မှာအစာကိုဝါလင်းအောင်မစားရခြင်းမှာလူသားငရုံမှများကိုကျွေးမွေးရခြင်းကြောင့်မဟုတ်သဖြင့်ကျေနပ်ကြတယ်။အကယ်၍အလုတ်ပင်ပန်းစွာလောက်ရရင်လည်းသူတို့အတွက်သူတို့လောက်ရခြင်းသာဖြစ်သဖြင့်ဝမ်းနည်းစရာတော့မဟုတ်။သူတို့တဲတွင်မင်းမှုမြည်အခြေအနေချောင်းတဲ့ဝါလည်းမရှိ။ဘယ်အကောင်ကိုမှတခင်ဟုခေါ်ဖို့လည်းမလို။အားလုံးသောတိရစ္ဆာန်တို့ကဒန်းတူဖြစ်တယ်။နေဦးပေါက်စနေ့တစ်နေ့တွင်တန်ကြောင်ကတိုးများကိုမိုးနံပင်များပေါက်လျက်ရှိသောကွင်းတစ်ခုကိုခေါ်သွားတယ်။တိုးများကတစ်နေ့လုံးပြန်မလာကြ။ညနေကျ၍တန်ကြောင်ပြန်လာသောအခါမှလည်းတိုးများပါမလာ။စင်စစ်ဆိုသောတိုးများကတနင်္ဂနွေတစ်ပတ်လုံးမိုးနံတော်၌ပင်နေကြတယ်။တန်ကြောင်ကတနေ့တွင်တိုးများရှိရသို့လာ၍ညနေကျမှပြန်တယ်။တန်ကြောင်၏အပြောမှာသူကတိုးများကိုတခြင်းအသေးတစ်ပုတ်တင်ပေးနေတယ်။ထိုတခြင်းကိုတခြားတိရစ္ဆာန်များအတိမပေးရသေးသဖြင့်တိုးများကိုမိုးနံတော်၌အခိုက်အတန့်အားဖြင့်သာပို့ထားခြင်းဖြစ်တယ်။တနေ့သား၌တာယာသောညနေခင်းတိရစ္ဆာန်များအလုပ်ပြီးချိန်တွင်တိုးများမိုးနံတော်မှပြန်လာကြတယ်။ထိုခိုက်တွင်ဝမ်ဘဲဟုနွားတစ်ကောင်လမ်း၍အော်တန်ကိုကြားရတယ်
တိရစ္ဆာန်များလည်းနွားအော်တန်ကြားသဖြင့်လန့်ပြီးနရွက်ဆွန့်၍ကြည့်နေကြတယ်လန့်၍အော်သောနွားမှာခွာဖြူဖြစ်တယ်ခွာဖြူကဆက်၍အော်ပြန်တယ်တိရစ္ဆာန်များလည်းလန့်၍ဟိုပြေးသည်ပြေးကြတယ်ထို့နောက်ခွာဖြူလန့်၍အော်ရသောအရာကိုတခြားတိရစ္ဆာန်များလည်းမြင်ကြရတယ်ခွာဖြူလန့်၍အော်သောအရာမှာတခြားမဟုတ်ဝက်တစ်ကောင်ကလူသားများကဲ့သို့နောက်ခြေနှချောင်းပေါ်တွင်မတက်ထပြီးလမ်းလျှောက်နေသည်ကိုမြင်ရခြင်းပင်ဖြစ်တယ်ခြေနှချောင်းနှင့်မတက်ထ၍လမ်းတလားနေသောဝက်မှာတခြားမဟုတ်တန်ကြောင်ပင်ဖြစ်တယ်တန်ကြောင်ဒီလည်းခြေနှချောင်းနှင့်လည်းလမ်းလျှောက်လေးမရှိသဖြင့်ရန်တီးရန်တိုင်အနှဲငယ်ဖြစ်သေးတော့လဲလဲကျခြင်းတော့မရှိထို့နောက်တခဏများကြာသောအခါတခြားသောဝက်များလည်းခြေနှချောင်းဖြင့်မတက်ထ၍တစီတန်းကြီးရှောက်၍လာကြတယ်တချို့ဝက်များမှာခြေနှချောင်းနှင့်အလျောက်ကျင်လည်ကြသောတချို့မှာများစွာကျင့်သာရသည်ဟန်မတူသေးကြတချို့လည်းလဲမကြသေးရန်တောင်ဝေးထောက်ချင်ကြဟန်ဖြင့်တူတယ်တို့ရတွင်အားလုံးပင်စီယိုတွင်၌တပတ်ပြည့်အောင်ရှောက်နိုင်ကြတယ်ထို့သောခဏကြာသောအခါစူညံစွာခွေးများဥဒံကြားရတယ်ကြက်ဖနက်ကလည်းကျေလောင်စွာတွန်တယ်ခွေးများဥခြင်းနှင့်ကြက်ဖနက်တွန်ခြင်းမှာဗန္ဒူလာထွက်ရန်စီတော်တင်းခြင်းဖြစ်တယ်ဗန္ဒူလာကရာဇအိမ်တွေဖြင့်ခြေနှချောင်းပေါ်တွင်မတက်ထကခန့်ညာစွာရှောက်၍လာတယ်နောက်တော့ပါခွေးတို့လည်းဝင်းရံ၍ခုံပေါက်မြူတူကပါလာတယ်ဗန္ဒူလာ၏လက်ထက်တွင်ရာဇနှင်းတံကိုကန်၍လာတယ်ဗန္ဒူလာခြေနှချောင်းဖြင့်ရှောက်၍လာသောအခါတိရစ္ဆာန်ဒူကြီးကအားလုံးညင်၍နေကြတယ်ထို့နောက်ခြေနှချောင်းဖြင့်စီတန်း၍ရှောက်လာကြသောဝက်တို့ကိုထိတ်လန့်ကြောက်ရွံ့သောမျက်နှာထားနှင့်တကောင်နှင့်တကောင်တိုးဝဲပူကွက်၍နေကြသောတိရစ္ဆာန်တို့ကကြည်၍နေကြတယ်တိရစ္ဆာန်တို့အထင်တွင်ကောင်းကင်မှာရေစီး၍မြေကြီးကမိုးရွာလျက်ရှိလေတယ်တခဏကြာသောအခါတိရစ္ဆာန်များမှာအကြောက်အနှဲငယ်ပြေကြပြီးလျင်ရခင်ကဝက်များလှုပ်သမျှကိုဘာမှပြောရကောင်ဆိုရကောင်မသိပဲခေါင်းငုံရတာခံနေခဲ့ကြတော့လဲဝက်များကရုံမာသောလူသားတို့၏အတုကိုလိုက်၍ခြေနှချောင်းနှင့်သွားကြသည်ကိုမြင်ရသောအခါမသိလျော်သည့်အကြောင်းကိုပြောလိုက်ကြသောမည်ဟုကြံမိကြတယ်တို့ရတွင်မပြောလိုက်မိကြအဘက်ကြောင့်ဆိုသောထိုခိုက်တွင်သူများကခြေလေးချောင်းကောင်းတယ်ခြေနှချောင်းကပိုကောင်းတယ်ခြေလေးချောင်းကောင်းတယ်ခြေနှချောင်းကပိုကောင်းတယ်ဟုနားကွက်မတက်တံပြိုင်អော်ကြသောကြောင့်ဖြစ်တယ်သူများက9မိနစ်ခန့်မရက်မနာអော်ကြတယ်သူများအတန်တိတ်သွားသောအခါဝက်များကအိမ်ထဲသို့ပြန်၍ဝင်သွားကြပြီဖြစ်သည်ဖြင့်တိရစ္ဆာန်များကဘာမှမပြောလိုက်နိုင်ကြတော့မဟော်ဤပခုံးကိုတိရစ္ဆာန်တစ်ကောင်ကနှုတ်သီးနှင့်လာထိုးတယ်မဟော်လှည့်ကြည့်လိုက်သောအခါနှုတ်သီးနှင့်ထိုးနေသူမှာခွာဖြူဖြစ်နေသည်ကိုတွေ့ရတယ်ခွာဖြူကအသက်ကြီးသည်ဖြင့်မျက်စိများလည်းရခင်ကထက်ပို၍မှုန်နေပြီခွာဖြူကမဟော်ဤလေဆံကိုဖြည်းညှင်းစွာကိုက်၍တရားကြီး9ပါးဂမီထိုး၍ထားသောစပကြီးဘက်သို့ခေါ်၍သွားတယ်စပကြီးနားသို့ရောက်ကြသောအခါနှစ်ကောင်သားဘာမှမပြောကြဘဲဂမီထိုးထားသောနေရန်ကို2မိနစ်ခန့်တွေ့၍ကြည့်နေကြတယ်ထို့နောက်ခွာဖြူကမဟော်ရီငါမျက်စိတွေလည်းမှုန်လိုက်တာဟဲ့နင်တစိတ်ကြည့်ပြီးစမ်းပါဦးငါမျက်စိကအရင်တုန်းကတောင်မှပဲတထောင်လောက်ဝေးချွင်ရင်ဘာမှကောက်မမြင်ရဘူးဒါပေမဲ့ငါအထင်ပြောရရင်နေရန်ကဂမီးစာတမျိုးကြီးဖြစ်နေတယ်ထင်တယ်ငါပဲမျက်စိမကောင်းလို့လားတော့မပြောတတ်ဘူးတို့တရားကြီး9ပါးဟာအရင်တုန်းကလိုပဲလားကိုကြည်စမ်းပါဟုဆိုတယ်မဟော်ဒီရခင်ကနှုတ်ခါလေးမရှိတော့လဲဒီတစ်ခါတွင်ခွာဖြူကိုအာနာသဖြင့်ကြည်နေရန်ကဂမီးစာကိုဖတ်ပြတယ်ထိုစာတွင်ရခင်ကကဲ့သို့တရားကြီး9ပါးမရှိတော့ပဲအားလုံးသောတိရစ္ဆာန်တို့မှာဒန်းတူဖြစ်တယ်တို့ရတွင်တချို့တိရစ္ဆာန်တို့မှာပို၍ဒန်းတူဖြစ်ပြီးလျင်တချို့တိရစ္ဆာန်တို့မှာရွတ်၍ဒန်းတူဖြစ်တယ်ဟူ၍တာတွေ့ရတော့တယ်တို့ဖြစ်ရာနောက်တစ်နေ့တွင်ဝက်များကအလောက်ခွင်သို့လက်ထဲ၌နှင်းတံတစ်ခုစီကန်၍ဆင်းလာကြတယ်ထိုအခါတိရစ္ဆာန်တို့စိတ်၌စမ်းသည်ဟုမထင်ကြတော့ကြထို့ပြင်ဝက်များကကိုစီကိုငါအတန်ဖန်းဆက်များဝယ်ယူကြကြောင်းစကားပြောကြည်နှများလဲကိုစီကိုငါတက်ဆင်ထားကြောင်းလူသားတို့ထုတ်သောသတင်းစာတို့ကိုဝယ်၍ဖတ်နေကြကြောင်းကိုကြားရပြန်သောအခါ၌လည်းတိရစ္ဆာန်များကဘာမှမအံ့ဩကြတော့ကြထို့နောက်ဗန္ဒူလာကဆေးတံကိုခဲ၍ပန်းကြံထဲ၌လမ်းလျှောက်နေသည်ကိုမြင်ကြရပြန်တယ်ထိုများမကသည်ဗန္ဒူလာကဥဒကောင်၏ပစိုးအင်ကြီးများကိုဝေ၍ခေါင်း၌လည်းဥဒကောင်၏ခေါင်းပေါင်းကိုပေါင်ထားသည်ကိုမြင်ကြရပြန်တယ်ထို့နောက်ဗန္ဒူလာမျက်နှာသောဝက်မတစ်ကောင်ကဥဒကောင်မိမဝတ်တော်ပရုံမာအင်ကြီးနှင့်အတွင်းကန်ဇာဘော်လီကိုဝေ၍ဥဒကောင်မိမ၏ဘာလာလုံးကြီးကိုဝတ်ခါဗ
န်ဒူလာ၏အပါမှကနွဲကရပါလာသည်ကိုတွေ့ကြရပြန်တယ်။တို့ရတွင်ထိုသို့မြင်ရသောအချင်းရများကအံ့ဩစရာကောင်းသည်ဟုတိရစ္ဆာန်တို့ကမထင်ကြတော့ကြ။ဝတ္ထုတည်ပင်လျင်မိုမြတ်သောတိရစ္ဆာန်ဘဝမှာယုံညံ့သောလူသားတို့အဖြစ်မျိုးတို့ကူးပြောင်း၍သွားကြပြီ။နောက်တနင်္ဂနွေတစ်ပတ်လောက်ကြာသောအခါအနီးနားရှိလူသားများကိုဗန်ဒူလာကခြေလေးချောင်းကွင်းသို့ထမင်းစားလာဖို့ဖိတ်ကြားလိုက်သည်ဖြင့်လူသားတို့ကညနေခင်းတွင်မြင်းရထားဖြင့်ရောက်၍လာကြတယ်။လူသားဧည့်သည်တို့ကခြေလေးချောင်းကွင်းကိုအနှံ့အဆက်လှည့်လည်ကြည့်ရှုကြပြီးလျှင်ခြေလေးချောင်းကွင်း၏စီပင်တိုးတက်ခြင်းကိုအားလုံးဝိုင်း၍ချီးမွမ်းကြတယ်။အထူးသဖြင့်ဓာတ်မီဇက်ကိုချီးမွမ်းကြတယ်။ထိုအခါတွင်တိရစ္ဆာန်တို့မှာရာထဲ၌ပေါင်းတင်၍နေကြတယ်။တိရစ္ဆာန်တို့ကခေါင်းမဖော်ပဲအလုပ်ကိုကြိုးစားပန်းစားကုန်း၍လုပ်နေကြတယ်။ထိုအခါမျိုးတွင်သူတို့စိတ်ထဲ၌ဝတ်တို့ကပို၍ကြောက်စရာကောင်းသလားလူသားတို့ကပို၍ကြောက်စရာကောင်းသလားဟုမပြောတတ်လောက်အောင်ပင်ရှိကြတယ်။ထိုညနေတွင်ဝတ်တို့နေသောအိမ်ဘက်စီမှရေမောတံတချင်းဆိုသံများကြားကြရတယ်။ဝတ်တို့၏အတန်နှင့်လူသားတို့၏အတန်များရော၍ပေါ်လာသောအခါတိရစ္ဆာန်တို့မှာအကြောင်းမြည်ကဲ့သို့ရှိသလဲဟုသိလိုသောစိတ်များများစွာပေါ်၍လာကြတယ်။ဝတ်တို့ကလူသားတို့နှင့်ဒန်းတူဆက်ဆံ၍နေကြပြီ။ဤအချိန်ကတိရစ္ဆာန်နှင့်လူသားတို့ပထမဆုံးဒန်းတူဆက်ဆံခြင်းပေသည်။တိရစ္ဆာန်တို့ကဝတ်နှင့်လူသားတို့အတန်များထွက်ပေါ်လာရာအိမ်ဘက်သို့တစုတယုံကြီးဖြင်းညင်းစွာသွား၍ကြည့်ကြတယ်။ဝင်းတကားဝတွင်ခဏတန့်၍နေကြပြီးနောက်ခွာပြူကရှေ့ဆောင်၍ဝင်းထဲသို့ဝင်ကြတယ်။ခြေတံမကြားကြည့်ခြင်းအကျိုးငှာတိရစ္ဆာန်တို့ကခြေပြားထောက်၍နေကြတယ်။အရက်မြင့်သောတိရစ္ဆာန်များကထမင်းစားကန်းပြတင်းပေါင်းမှလှမ်း၍ကြည့်ကြတယ်။ထမင်းစားကန်းစပွဲကြီးတွင်ဝက်ထဲမှထင်ရှားသောဝက်6ကောင်နှင့်လူသားဧည့်သည်6ယောက်ခန့်ဝိုင်း၍ထိုင်နေကြတယ်။ဗန်ဒူလာကအမှတ်1နေရာဖြစ်သောစပွဲထိပ်ကထိုင်တယ်။ဝက်တို့မှာရှက်ကိုရှက်ကန်မဖြစ်ကြ။ဝက်နှင့်လူသားတို့ကဖဲရိုက်၍နေကြတယ်။ပြီးရင်ဖဲဝိုင်းကိုရက်၍အရက်သားဖို့ပြင်ကြတယ်။ထို့နောက်ဖန်ကြကြီးတစ်ခုထဲမှပြေးရည်များကိုဖန်ခွက်များထဲသို့ထည့်၍ဝက်ရောလူသားပါအားလုံးတောက်ကြတယ်။အိမ်ဘေးမှအံ့ဩသောမျက်နှာထားနှင့်ချောင်းရည်ကြည့်နေကြသောတိရစ္ဆာန်များကိုကဝက်နှင့်လူများထဲမှဘယ်သူမှမမြင်ကြ။ထို့နောက်ဦးပေါကျော်ကသူ့ဖန်ခွက်ကိုကပ်၍မတ်တက်ထပြီးလျင်အရက်ခွက်ကိုမြှောက်၍ဆုတောင်းစကားပြောတယ်။ဦးပေါကျော်ကအနှဲငယ်စကားပလင်ခံပြောသည်မှာယနေ့ဤထမင်းစားဝိုင်းကိုလာရသည့်အတွက်ကျွန်တော်နှင့်တကွလူသားမိတ်ဆွေများသည်အားလုံးပင်လှက်လိုက်လေလေဝမ်းသာကြပါတယ်။ယနေ့ကစ၍ခြေလေးချောင်းကွင်းနှင့်လူသားတို့တဦးနှင့်တူအထင်မြင်လွဲခဲ့ခြင်းများပပျောက်သွားသဖြင့်အထူးပင်ကျွန်တော်တို့နှစ်ထောင်အားရရှိပါတယ်။ခြေလေးချောင်းကွင်းသားတို့ကလည်းကျွန်တော်တို့လူသားများကဲ့သို့ပင်နှစ်ထောင်အားရရှိကြလိမ့်မည်ဟုယုံကြည်ပါတယ်။ယခင်ကခြေလေးချောင်းကွင်းပန့်ရှင်များအပေါ်တွင်ကျွန်တော်တို့လူသားများအချို့ကအထင်မြင်လွဲနေခဲ့ကြပါတယ်။ထိုထဲတွင်ကျွန်တော်ကိုယ်တိုင်မပါပါ။ထိုကဲ့သို့အထင်မြင်လွဲနေခဲ့ကြသည့်အတွက်ဝမ်းနည်းဖွယ်ကိစ္စများပေါ်ခဲ့ပါတယ်။ခြေလေးချောင်းကွင်းကိုဝက်များကစီမံအုပ်ချုပ်နေခြင်းကဓမ္မတာတရားနှင့်ဆန့်ကျင်ပင်လျင်လူသားတို့အကျိုးရုပ်ရာရုပ်ကြောင့်ဖြစ်သည်ဟုလည်းတချို့လူသားများကအထင်မှားခဲ့ကြပါတယ်။တချို့လူသားများကစုံစမ်းစစ်ဆေးခြင်းမပြုဘဲခြေလေးချောင်းကွင်းတွင်အချက်ကြောက်ကင်းမဲ့စွာအရန်ဖြစ်ခြင်းတို့ဖြစ်နေသည်ဟုထင်ခဲ့ကြတယ်။ထိုကဲ့သို့ပေါက်လို့ပဲစားဖြစ်နေခြင်းသည်အနီးအနားရှိလူသားကွင်းများသို့ပင်ကူးဆက်သွားလိမ့်မည်ဟုစိုးရိမ်မကင်းဖြစ်ကြသူများလည်းမနည်းပါ။တချို့ကအလုသမားများသည်ပင်ခြေလေးချောင်းကွင်း၏အတုကိုယူပြီးရင်အလုရှင်များတော်လန်ကြလိမ့်မည်ဟုလည်းပူပန်မိကြတယ်။ယခုကျွန်တော်ကိုယ်တိုင်ခြေလေးချောင်းကွင်းကိုလာကြည့်သောအခါမှာထိုကဲ့သို့လူသားတို့စိတ်ကတွေးသောပူပန်နေကြခြင်းများသည်တောရံမှန်ပွဲများဖြစ်သည်ကိုသိရတယ်။ခြေလေးချောင်းကွင်းမှာနောက်ဆုံးပေါ်နီးစနစ်များကိုတုံး၍စီကံလည်းအင်မတန်တေဝစ်ပြီးလျင်ကျွန်တော်တို့လူသားများကအတုခိုးစရာများပင်အများပြားရှိကြောင်းကိုကျွန်တော်တွေ့ရပါတယ်။ကျွန်တော်ကိုယ်တိုင်တွေ့ရပြီးအလွန်သဘောကျသောအချက်တစ်ခုမှာခြေလေးချောင်းကွင်းရှိအောက်တန်းစားတိရစ္ဆာန်များမှာအလုပ်ကိုပို၍လောက်ရပြီးလျင်အစားကိုရော့၍စားရခြင်းပင်ဖြစ်တယ်။ကျွန်တော်တို့လူသားကွင်းများကတိရစ္ဆာန်များတောင်ခြေလေးချောင်းကွင်းကအောက်တန်းစားတိရစ္ဆာန်များလောက်အစာကိုရော့၍မစားရသည်ကိုတွေ့ရပါတယ်။ဤအချက်တွင်ကျွန်တော်တို့လူသားများကရှက်ကြောက်နေဖို့မလိုပါ။ခြေလေးချောင်းကွင်း၏နမူနာကိုယူဖို့ထိုက်ပါတယ်။ကျွန်တော်တို့လူသားများကခြေလေးချောင်းကွင်းကပြန်သွားသည့်အခါတွင်ခြေလေးချောင်းကွင်းကထူးခြားသောနမူနာများကိုလိုက်နာကျင့်သုံးကြမိမှာအမှန်ပင်ဖြစ်ပါတယ်။ထို့ကြောင့်နောင်ဖို့တွင်တိရစ္ဆာန်နှင့်လူသားတို့မဟာမိတ်တကယ်သို့သဘောထားသင့်ပါတယ်။သဘောထားကြလိမ့်မည်ဟုလည်းယုံကြည်ပါတယ်။
ဝက်နှင့်လူသားတို့မှာစီးပွားလူပတ်များဟုသဘောထားစရာအကြောင်းမရှိဝက်တို့၏ဒုက္ခလည်းလူသားတို့၏ဒုက္ခပင်ဖြစ်၍လူသားတို့ဒုက္ခလည်းဝက်တို့၏ဒုက္ခပင်ဖြစ်ပါတယ်ဥပမာဆိုသောအလုတ္တမပြဿနာတွင်ဝက်တို့အဖို့လူသားတို့အတွက်ဘာမှခြားနာခြင်းမရှိဘူးအသင်ဝက်လူကြီးမင်းကိုတို့တွင်အောက်တန်းသားတိရစ္ဆာန်တို့ကိုနိုင်နှင်းအောင်လုပ်ဖို့ပြဿနာရှိသလိုပဲကျွန်တော်တို့လူသားများမှာလည်းအောက်တန်းသားလူသားများ၏ပြဿနာရှိပါတယ်ဟုပြောတယ်ထိုအခါထမင်းစပွဲကပရိသတ်တို့ကကျေလောင်စွာဩဘာပေးကြတယ်ထို့နောက်ဥပေါကျော်ကယခုခြေလေးချောင်းကွင်းသို့ကျွန်တော်တို့လူသားများလာကြည့်ကြသည့်အခါတွင်အောက်တန်းသားတိရစ္ဆာန်များမှာရာရှင်လျှော့၍ရခြင်းအလုတ်ချိန်ပို၍လောက်ကြရခြင်းတတ်တော့တတ်တာမှုများနှင့်ကင်းဝေးရခြင်းတို့မှာတွေ့ရသဖြင့်ဝက်ကောင်းဆောင်ကြီးတို့၏စီမံအုပ်ချုပ်ပုံကိုကျွန်တော်တို့လူသားများကမချီးကျူးပဲမနေနိုင်အောင်ဖြစ်ပါတယ်ခင်ဗျာထို့ကြောင့်လူကြီးမင်းတို့အားလုံးဖန်ခွက်များတွင်ပြည့်ရည်အပြည့်ထည့်ကြပြီးလျှင်ခြေလေးချောင်းကွင်းတာယာဝပြောစေရှိပါစေသောဆုတောင်း၍တောက်ကြပါမည်အကြောင်းကိုကျွန်တော်လူသားဥပေါကျော်ကအကြံပေးစကားပြောကြပါတယ်ဟုဆိုကာဏိကုံချုပ်လိုက်တယ်ထိုအခါစူညံစွာဩဘာပေးကကျမ်းကိုခြေနှင့်ဆောက်၍ကောင်းကြီးပေးသူကပေးကြတယ်ဥပေါကျော်၏စကားကိုဗန္ဓုလကသဘောကျလာသဖြင့်ဗန္ဓုလကဥပေါကျော်ရှိသည့်ဘက်သို့လှည့်ပြီးသွားပြီးလျင်ဥပေါကျော်နှင့်ဖန်ခွက်ခြင်းဆက်ကပြေးရည်ကိုတောက်တယ်စူညံစွာဩဘာပေးခြင်းများရက်ဆဲသွားသောအခါမတ်တက်ထားလျက်ပင်ရှိသေးသောဗန္ဓုလကသူလည်းစကားအနှဲငယ်ပြောလိုသေးကြောင်းပြောတယ်ဗန္ဓုလကစကားတူတူပြောတတ်သည့်အတိုင်းတူတူနှင့်အချက်ကြပြောတယ်ဗန္ဓုလပြောသည်မှာကတော့ကျွန်တော်တို့ကရခင်ကလူသားများနှင့်အထင်မြင်လွဲမှားကမတည့်မရှိဖြစ်ခဲ့ရမှာယခုကဲ့သို့မဟာမိတ်ပြန်ရဖြစ်ရသည့်အတွက်အလွန်အကျူးအထူးပင်ဝမ်းသာပါတယ်ကျွန်တော်တို့ဝါဒဟာလူသားများကိုတော်လှန်ဖို့ဝါဒဆိုပြီးလဲတချို့ကပြောကြပါတယ်ဒါဟာတတ်တတ်မှတ်မဟုတ်မမှန်လောက်ကြံပြီးပြောကြတာပါကျွန်တော်နဲ့တကွာကျွန်တော်ရဲ့လုပ်ဖို့ကင်ဘက်များဟာဘယ်အခါကမှလူသားများကိုတော်လှန်ဖို့စိတ်မကူခဲ့ကြပါဘူးကျွန်တော်တို့အနီးနားတစ်ဝိုက်ရှိလူသားများပိုင်သောတိရစ္ဆာန်များကိုတော်လှန်အောင်ကျွန်တော်တို့ကလှုပ်ဆော်ပေးနေတယ်ဆိုတာကလည်းကျွန်တော်တို့ကိုမလိုလားတဲ့ရန်သူများကလွှင့်တဲ့သတင်းပါကျွန်တော်တို့ဟာငြိမ်းချမ်းရေးကိုသာအလိုရှိပါတယ်ယခုမှငြိမ်းချမ်းရေးကိုအလိုရှိတာမဟုတ်ပါဘူးယခင်ကလည်းအလိုရှိခဲ့တာပါပဲနောင်ကိုလည်းငြိမ်းချမ်းရေးကိုသာအလိုရှိမှာပါပဲကျွန်တော်တို့ရဲ့တခုတည်းသောအာသီသမှာကျွန်တော်တို့ပတ်ဝန်းကျင်မှာရှိတဲ့လူသားများနဲ့ရွှေလန်းငွေလန်းဖောက်ပြီးငြိမ်းချမ်းစွာနေဖို့ပဲဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်ယခုဦးစီးအုပ်ချုပ်လျက်ရှိတဲ့ခြေလေးချောင်းကွင်းကိုလည်းတမဝါယာမစနစ်ရအဖွဲ့စည်းထားပါတယ်ဆိုတာကိုယခုကြွလာတဲ့လူသားလူကြီးမင်းများသိသိလိုပါတယ်ခြေလေးချောင်းကွင်းရဲ့ဂါရံများဟာကျွန်တော်နာမည်နဲ့ပင်ရှိတော်လဲကျွန်တော်တူဦးတဲ့ပိုင်မဟုတ်ပါဘူးကျွန်တော်တို့ဝက်များစုပေါင်းရေးပိုင်တဲ့ပြည်စီဖြစ်ပါတယ်ကျွန်တော်တို့အပေါ်မှာလူသားလူကြီးများကသင်္ကာရမကင်မဖြစ်ကြတော့ဘူးဆိုတာတော့ကျွန်တော်ယုံကြည်ပါတယ်ဒါပေမဲ့ကျွန်တော်တို့အပေါ်မှာလူသားလူကြီးများပို၍ယုံကြည်တည်တဲ့ယုံကြည်အောင်ကျွန်တော်ခြေလေးချောင်းကွင်းကတချို့ဒလိထုံးစံများကိုလည်းမကြခင်ကပဲပြုပြင်ပြောင်းလဲပြလိုက်ပါပြီဥပမာဆိုပါစို့ရခင်ကကျွန်တော်တို့အထက်ကတချို့အမျှော်မြင်မရှိကြတဲ့သူတွေကြောင့်ကျွန်တော်တို့အချင်းချင်းတဦးနဲ့တဦးရဲဘော်လို့ခေါ်ကြပါတယ်အခုကျွန်တော်အမေရာတိရစ္ဆာန်အချင်းချင်းတဦးနဲ့တဦးရဲဘော်လို့မခေါ်ရတော့ပါဘူးနောက်ပြီးတော့ဝက်ကောင်ယုတ်ကြီးတစ်ခုကိုတိုင်ငုတ်ပေါ်မှာတင်ပြီးတနင်္ဂနွေနေ့မိနစ်တိုင်းတိရစ္ဆာန်အလုံးစီတန်းသွားပြီးအယူသေးပေးရတဲ့ထုံးစံကိုလည်းဖျက်ပစ်လိုက်ပါပြီဒီထုံးစံဟာဘယ်နည်းပဲပုံနဲ့ဘသူကစခဲ့လို့ပေါ်လာတယ်ဆိုတာကိုကျွန်တော်လည်းမပြောတတ်ပါဘူးယခုတော့အဲ့ဒီဝက်ကောင်ယုတ်ကြီးကိုလည်းမြေကြီးတဲ့တစ်ခါတည်းမြုပ်ပစ်လိုက်ပါပြီပြီးတော့လူသားလူကြီးမင်းများတတိထားပြီးအလှန်တိုင်ပေါ်ကကျွန်တော်တို့ရဲ့အလှန်ကိုကြည့်မိမယ်ဆိုရင်လည်းရခင်ကနဲ့မတူပဲပြောင်းလဲထားတာတွေ့ရပါလိမ့်မယ်ရခင်ကဆိုရင်ကျွန်တော်တို့အလှန်မှာအစိမ်းရောင်ခံအယောင်ပေါ်တွင်အဖြူရောင်ဖြစ်ဂျိုနဲ့ခွာပုံကိုရေးထားပါတယ်ယခုကျွန်တော်မေရဂျိုနဲ့ခွာပုံကိုဖြုတ်လိုက်ပြီးအစိမ်းရောင်တက်ပဲထားပါတော့တယ်ဥပေါကျော်ရဲ့မုံမြတ်တဲ့မိတ်ကွန်းထဲမှာကျွန်တော်စောရကားတက်ဆရာတစ်ခုပဲရှိပါတယ်ဥပေါကျော်ကကျွန်တော်တို့ကွင်းကိုခြေလေးချောင်းကွင်းလို့ခေါ်ပါတယ်အားဒါကိုလည်းကျွန်တော်ယခုကစပြီးပြင်လိုက်ပါမယ်နောင်ကိုကျွန်တော်တို့ခြေလေးချောင်းကွင်းလို့မခေါ်တော့ပဲမူလနာမည်အရင်တိုင်းရင်းမပင်ကွင်းလို့ခေါ်ဖို့ယခုကစပြီးကျွန်တော်ပြုပြင်လိုက်ပါမယ်နောက်အဖို့တိရစ္ဆာန်များနဲ့လူသားခြားနာခြင်းမရှိစေရပါဘူးဒါကြောင့်လူကြီးမင်းများမှာကိုယ်ဖန်ကောက်ကိုပြည့်ရည်ပြည့်အောင်ထည့်ထားကြပါယခုကျွန်တော်ကရင်းမပင်ကွင်းတာယာဝပြောရှိပါသေးသောဆိုလိုက်သည့်အခါမှာအားလုံးဖန်ခွက်ခြင်းဆက်၍တောက်တော်မူကြပါဟုပြောတယ်
ထိုအခါတောင်းတောင်းဖြတ်ဖြတ်ဩဘာပေးကြပြီးလျင်ဖန်ခွက်များကိုတူဦးနှင့်တူဦးဆက်၍အတီးတီးမော့ကာတောက်ကြတယ်ဘေးမှချောင်းကြီးနေကြသောတိရစ္ဆာန်များအဖို့မှာကဝက်များပြုလုပ်ပုံသည်ထူးဆန်းလွန်းသဖြင့်မစင်စားတတ်အောင်ဖြစ်လျက်ရှိတယ်ဝက်များ၏မျက်နှာမှာရခင်ကနှင့်လုံးဝမတူပဲတစ်မျိုးတစ်ဖုံပြောင်းလဲလျက်ရှိတယ်ခွာဖြူကဟိုမျက်နှာကြည့်ဒီမျက်နှာကြည့်ကြည့်၍နေတယ်မျက်စိမှုန်နေသည်ဖြင့်တဲတဲကွဲကွဲမမြင်ရတချို့ဝက်များမှာအရက်တကူကြောင့်ဝါဖြို၍မေးအောက်ကထိရွပင်နေတယ်တချို့ဝက်များမှာမေးစိတ်5တက်တချို့မှာ4တက်တချို့မှာ3တက်စသဖြင့်တိုး၍နေတယ်ဩဘာပေးသည်များညင်သွားသောအခါပြည့်ရမတော့ခင်ကရက်ထားသောဖဲဝိုင်းကိုဆက်၍ကစားကြတယ်ဘေးကချောင်းကြီးနေကြသောတိရစ္ဆာန်တို့လည်းကိုယ်စီကိုယ်ငှတိတ်ဆိတ်စွာပြန်ကြတယ်တို့ရတွင်အနှဲငယ်သွားမိရသောအခါသူညံတန်ကြားသဖြင့်တိရစ္ဆာန်များကကြပြကြရပြန်လှည့်လာကြပြီးပြင်ပြတင်းပေါင်းမှချောင်းရည်ကြီးကြပြန်သည်ဖဲဝိုင်းတွင်ရံဖြစ်လျက်ရှိတယ်ဆဲသူကဆဲစူသူကစူဇပွဲကိုလက်တီနှင့်ထုသူကထုစားတော့မလို့ဝါတော့မလို့ကြည်သူကကြည်နှင့်အတော်ကမောက်ကမဖြစ်လျက်ရှိတယ်အကြောင်းမှာဗန္ဓုရလက်ထဲတွင်တစ်တုံလုံးဥပေါကျော်လက်ထဲတွင်လည်းတစ်တုံလုံးရောက်နေသောကြောင့်ဖြစ်လေတယ်ဝက်6ကောင်နှင့်လူသား6ဦးတို့မှာတစ်ဖက်နှင့်တစ်ဖက်စားမလို့ဝါမလို့ဖြစ်၍နေကြပြီထိုအချိန်တွင်ဝက်နှင့်လူသားများခြားနာခြင်းမရှိတော့မုံမြတ်သောဝက်တို့သည်ယုံညံ့၍သွား၍လူသားနှင့်ခြားနာခြင်းမရှိလေသောသို့မဟုတ်ယုံညံ့သောလူသားတို့သည်ဝက်တို့ကဲ့သို့မုံမြတ်လာ၍ခြားနာခြင်းမရှိလေသောဘေးမှချောင်းကြီးနေကြသောတိရစ္ဆာန်တို့ကဝက်များမျက်နှာကိုကြည့်လိုက်လူသားများမျက်နှာကိုကြည့်လိုက်နှင့်အပြန်ပြန်အလှန်လှန်ကြည့်ကြတယ်တို့ရတွင်ဝက်နှင့်လူသားနှင့်ဝက်ဘယ်တင်းကဝက်ဘယ်တင်းကလူသားဘယ်တင်းကလူသားဘယ်တင်းကဝက်ဟု၍ခွဲခြား၍မရအောင်ပင်ရှိလေတော့တယ်ဟုတ်ကဲ့ပါစာရေးဆရာသခင်ဗတောင်ရဲ့ခြေလေးချောင်းတော်လန်ရေးဝတ္ထုဤတွင်ပြီးဆုံးပါပြီခင်ဗျာအခုလိုဖတ်ရှုခန်းစားခွင့်ရတဲ့စာရေးဆရာသခင်ဗတောင်ကိုလည်းအထူးပင်ကျေးဇူးတင်ရှိပါတယ်အဆုံးထိနားဆင်ပေးကြတဲ့မိတ်ဆွေအားလုံးကိုလည်းကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ